အမျိုးသမီးတွေနဲ့ကလေးငယ်တွေအပါအဝင်လူနေရာနီးပါးတည်ဆုံးခဲ့ရတဲ့စကိုင်းတိုင်းကပ်မလူမြို့နယ်ပစီကြီးရွာကရင်းနှင်းဘွယ်ရအဖြစ်ပြက်ဟာမနှက်ဖြန်မေလ17ရက်နေ့ဆိုရင်တလတင်းတင်းပြည့်ပါပြီ။ပါပါလို့အတူကောက်ခေါ်တဲ့အမျိုးသားညညရေးအစိုးရ NUG လောက်ခံပြည်သူ့အုပ်ချုပ်ရေးအဖွဲ့ရုံးဖွင့်ပွဲကိုဧပြီလ17ရက်နေ့မနှက်ပိုင်းကဒေသခံတွေစုဝေးရောက်ရှိနေခြင်းစစ်ကောင်စီကတိုက်လေရင်နဲ့ဘုံကျဲပြီးရဟန့်ရင်နဲ့ပါအနီးကပ်ပြစ်ခတ်တိုက်ခိုက်ခဲ့တာပါနောက်ဆုံးအတည်ပြုနိုင်တဲ့ဇင်းတွေအရအဲ့ဒီလေကြောင်းတိုက်ခိုက်မှုကြောင့်လူ155ဦးသေဆုံးခဲ့ပြီး32ဦးအပြင်းထန်ဒဏ်ရာရခဲ့တယ်လို့သိရပါတယ်ဘုံကျဲပြီးတဲ့နောက်စစ်ကောင်စီခြေလင်တပ်တွေကအဲ့ဒီနီနာတဝိုက်ကိုဝင်မွေနေတာကြောင့်ပစီကြီးအပါဝင်နီးစပ်ရာအနည်းဆုံး10ရွာကဒေသခံတွေဟာဘေးလွတ်ရာကိုထွက်ပြေးတင်းရှောင်နေကြရပါတယ်စစ်ကောင်စီတက်လက်ချက်ကြောင့်နေအိမ်လုံးပေါင်း200ကျော်လဲမိရှုခံထားရပါတယ်။ဧပြီလ17ရက်နေ့ကပဒီကြီးရွာအဖြစ်ပြက်မှာကိုရိုင်ရှိနေခဲ့ပြီးအသက်ရှင်ကြံရစ်သူအနည်းစုတွေကအသက်54နှစ်အရွယ်ဒေသခံတဦးကိုတွစ်ဆုံမေးမြန်းထားပါတယ်။ဒီနေ့တော့အဲ့မှာဘောပေါကွယ်တို့ကုသတပေါ်မျိုးလေးပေါ့ကွယ်အဆောက်ဦးလေးအစ်စ်လေးပေါ့အလားလေးကိုဖိလို့သွားကြတာပေါ့ကွယ်ဟိုကြတော့ဦးလေးတို့ရင်းနှီးတဲ့လူတွေတွေ့ခါကျသဘွားအိမ်မှာဝင်ထိုင်ကြတာပေါ့ဦးလေးတို့ထိုင်ပြီးဘယ်တော့မှမကြောက်ဘူး3မိနစ်လောက်နေမှာပဲအဲ့ဆက်ရောက်ပြီးတော့ပေါ့ကွယ်ကုန်းတရားကိုမညက်သေးဘူးအဲကျင်းလို့ချလိုက်တာပဲကျင်းလို့ချလိုက်တဲ့ခါကျတော့ဦးလေးရတဲ့ဒီလိုအဖြစ်ကြောင့်နေမရှိဘူးတဲ့ခါကျတော့ဟိုဖုန်းထားတဲ့ဘောက်ကပွင့်ထက်တဲ့ထင်တာပေါ့ကွယ်တင်းဆောင်ထောင်းလိုက်လို့ဘာဖြစ်တယ်လဲဆိုပြီးတော့ဒီလိုတွေရှောက်ကြည့်တဲ့ခါကျတော့အေးပြအသုံးသေးကုန်ပြီညာဆိုပြီးတော့ဒီနေ့ဒီကနေ့ပြီးပြီတော့ခေါင်းနေလည်းမူမျက်နှာနဲ့ပြနားနဲ့ဥပေါ့ကွယ်အဲ့နဲ့ဒီလိုဆင်းအောင်လေးကိုဝင်ပြီးတော့ခဏတော့ဝတ်လိုက်သေးတယ်ဆက်ပြန်ပိုင်းမှာအဲ့လိုလေးဝတ်ပြီးတဲ့ခါကျတော့ထုံးဆိုတတိယလာပြီးတော့ဟလာခဏလည်းမသိနိုင်ဘူးအဲ့တိုင်းချီကတော့ကြီးနဲ့အရှိတ်အဝါစေကလေးရှိအောင်သွားတာပေါ့စေကလည်းရှိရသွားကြတယ်စေကလည်းမရောက်ပါဘူးကွမျက်စိနဲ့ပြောစေကလည်းမသွားတတ်တဲ့ဖုံးကြောင်နဲ့ရောက်သွားအဲဖုံးကြောင်နဲ့ရောက်တမဒီခြိကိုက်ဓာလေးတွေဓာလေးတွေဖုံးကြီးကဆင်းလေးပါဝါဒီလေးပါလေးဆေးအဲပြုရှိတဲ့ဆေးပါလေးလေးပေါ့ကွအားလေးချက်ပေးပြီးတော့ဖုံးကြောင်နဲ့ရှိပါသေးတယ်လမ်းတော့မရောက်သေးပါဘူးဒါကဖိုင်အဖာနဲ့လာပြစ်တာပဲအဲ့တော့ကြောင်နဲ့မှပုံနေပြီဦးလေးကအဲ့တော့လက်တစ်ဖက်ပြစ်တဲ့ခါကျတော့အဲ့မှာဦးလေးကအဲ့တော့မကြည့်တော့ဘူးအတန်နဲ့ပြတတ်တာပေါ့ကွသူတို့နေလည်းမော့မကြည့်ရတာနဲ့ကြောင်နဲ့စာဦးအောင်တင်ပုံနေရတာပေါ့အဲလေရင်ပြတ်တော့တော်လေးဆဲသွားပြီဆိုမှအာကိုကြည့်ကိုစုံညောင်းပြန်ခဲ့ရတာဦးလေးတို့အစာဦးလေးရဲ့ရှေ့မှာသူကခမင်းကျွေးတဲ့သူမိုးကပြန်လေးထိုးထားလေအဲဆိုမှပေါ့ကလေးတွေရောမိမတွေမိမတွေတွေကြွကြတာဟုတ်သူဒီရက်ဒီသားကခမင်းကျွေးမိမတွေတွေကြွကြတာဆိုတော့လူရပိုင်းနေပေါ့ကောအာကလေးတွေကလည်းကြောင်နဲ့မတက်ခင်လာစားကြတာပေါ့တတိယသူကတော့ဒီရက်200ကျော်ရှိတဲ့ဆိုတော့တိတိကျကျတော့ပြောနိုင်ဖို့ကောကိုနဲ့တူတူသွားတဲ့လူတွေနေတော့ဒါကိုသဘောပိုင်းမှာတော့သိတာပေါ့ကိုလည်းပြောမှဆိုရင်လည်းကိုလည်းရောက်ခါစားရှိသေးတာဒီနေ့မှလည်းကောင်းကောင်းခွာပြရသေးမင်းကောငေါ့ရသေးတာပေါ့ကွယ်အဲ့လိုတရားနဲ့တရားအာကလူကြီးဘာညာနေကောင်းလားဘာညာပေါ့အဲ့လိုလေးပေါ့မင်းကောငေါ့ပြီးတော့အဲကိုလည်းသွားရတော့ဥမြင့်ပေါ့ကွယ်ဥမြင့်ကလည်းကိုဝင်းလေးကထိုင်းလာပါဟာရက်ဖက်ပေးလေးနေပြီကိုကသဘောပိုင်းမှာနောက်ဖက်ကနေရှေ့ဘက်လက်ထိုင်းလာပေါ့ဥမြင့်ကခင်ဗျားမကျင်းနဲ့တောင်ဘက်တို့ဆိုတောင်ဘက်တို့ကလည်းသူကကိုဝင်းလေးကထိုင်းအဲဒီဘက်ကတော့ဦးလေးတို့ရေတရားတရားကကုံမောင်ထီတို့ကုံတော်မင်းထွေးတို့ရှိကြပေါ့ကွာ။မောင်ထီတို့ဆောင်မင်းထွေးတို့ကအဲဦးလေးတို့နဲ့အတူတူသွားကြလာကြတာဆိုတော့ကျန်တဲ့လူတွေတဲ့ရုံထဲမှာတချို့လည်းမတက်နေပေါ့ကွာ။တချို့လည်းဟွာတဘောပိုင်းမှာထိုင်ရပေါ့။တတော်များပါတဲ့လူတွေကတော့အဲချင်းဆိုတန်ကြားပြီးတော့ဦးလေးလည်းဘာမှမသိကြဘူး။မျက်လုံးနေပြနားရည်ဦးဒီရတယ်လေအကုန်လုံးသူဖုံနေရသေးရောမှတ်ဒီမောက်ကောင်းနေတယ်တပင်းတွေလည်းထောင်းလန်တာပဲလေအားနဲ့ချောက်နဲ့ကြည့်တဲ့ခါကျမှတယောက်မှငုတ်လို့မရှိရတာဦးလေးချနေပြီလေဦးလေးကဦးလေးဘယ်လိုလွတ်ထွက်မှလည်းမသိဘူးအဲ့လိုမှမလာရောမသိဘူးအဲ့ဒီလူကြရတဲ့ငုတ်လို့ကြည့်ကြနေတဲ့သဘောမှတော့အဲ့ဦးလေးဒီဟောပေါ့တတိယလို့ထလာတဲ့ခါကျတော့တုံးလုံးနေကြည့်တဲ့မြင်ခဲ့တာပဲခုလိုသမီးချင်းတော့တုံးလုံးမဟုတ်လို့ဟွာပြောနိုင်ပြနေဆိုတော့ဦးလေးတယောက်ဖုံမှာပေါ့တုံးလုံးလေဆိုတော့ဦးရလည်းမနိုင်ဘူးလေကြည့်တော့ဦးရလည်းခလိုပြောမဆိုရင်နည်းနည်းစိုးရိမ်နေသလားကတပုံလုံးမှာသွေးတွေကြီးတယ်သွေးတွေရောအသာပတ်တရားအဲ့တော့ကိုယ်လည်းဘယ်နဲ့ထိတယ်ဆိုတော့ကိုယ်လည်းမသိဘူးပေါ့ငါရှောက်တော့ရှောက်နိုင်သေးတယ်ပေါ့ဘယ်နဲ့ထိတယ်လို့တော့မသိဘူးပေါ့အဲ့လိုပေါ့
ဟိုသူများချတဲ့သွေးတွေနဲ့အလားပတ်တရားကုစီလာကြတာဆိုတော့လေအလုံးလုံးသွေးတွေကလည်းဟိုလိုပြောမှဆိုရင်မြင်မကောင်းဘူးပေါ့ကွယ်ကိုမဆိုးနဲ့အကွက်မပေါ်တော့ပါဘူးဒါအင်းကြီးကမဆိုးတော့အရောက်ချင်းရေချိုးပြီးတော့အဲလုံးပလိုက်တယ်ဆက်လုံးမလဲရက်ညှောင်းလိုက်တာသူတို့ကတော့ဘာရဲ့လို့အဆောင်ဘာမှရလည်းမရှိဘူးအဲဖျားရှိခိုးတယ်ပထန်းရွတ်တယ်ပထန်းတော့ဘာပေါ့ကွယ်ဥဒိတငါးဥဒိပေါ့ဟလာလာဦးရဲ့နှစ်ပြန်ကြွတ်တော့မှာပေါ့ဒါလေးအများတန်းလူတာရှိကြပဲပထန်းလေးကကောက်ကွယ်တယ်လို့ပဲဦးရဲ့ရုံကြီးနေတာပဲအဲ့လိုလေးပေါ့ပထန်းကတော့ရွဖြစ်တယ်ညာတိုင်းရွဖြစ်တယ်အဲ့လိုလေးပေါ့ဘလို့လို့လုတ်ခတ်မှားတော့ဦးရဲ့ကုတ်ကုတ်ဝေပန်းနေတာခေါင်းကြီးကလည်းတို့ဒီကြောင်းနိုင်ခေါင်းကြီးလည်းပြောပါတယ်သူကလည်းအားပေးတာကိုပထမရုပ်ခင်ငယ်လည်းပထမလေးပဲရပလာခွဲတဲ့ဆိုတာအဲဒုံလဘာချုပ်ပြီးကနေကောလည်းရုပ်ဖြစ်တာလေဟုံးကြီးနဲ့တန်နေပြီးတော့ဟုံးကြီးကပြန်လာမဲ့လားပထမပါတာရတယ်ဟုံးကြီးကအမေဟုံးကြီးအားလည်းဟုံးကြီးအားပြီးလို့တတိယလည်းရုပ်ဖြစ်တာပဲလို့အေးကွာတဲ့ရုပ်တဲ့မင်းသားအားပြရတာငါတော့မရုပ်ဖြစ်ဘူးကွာတဲ့ဟုံးကြီးဦးလေးထဲထဲတော့အခုတော့ပေါ့ကွာအစာဦးကတို့တုံမိုးလေးပေါ့တုံမိုးလေးကိုကန်နုကလေးပေါ့ကန်နုလာကလေးကိုတကားပေါက်လေးတွေကတို့ဟုံးလို့တို့စံစကားလေးတွေပေါ့ကွာစံစကားလေးတွေကားလာတာအဲ့တန်ကတားလေးကဦးလေးဒီဥစ္စာလေးဒါလို့ပါလို့မသိတဲ့ချင်တာပဲဒီဒီအိမ်လေးအိမ်လေးဒီလေးပဲထားတာဆက်ဒါလေးဝင်းဆိုင်တာလေဒီမှာလေအဲ့ဝင်းဆိုင်ကြပြီးတော့ဒီမဲ့ဒီထဲမှာဦးလေးကဘယ်လိုပြောမလဲဆိုရင်တော့ရွှေဘူးလေးပေါ့ကွဒီမဲ့တကြီးကတော့ခွတိမထုတ်ရသေးဘူးသူ့ဝင်မှန်လားမင်းမဲ့ဒါလေးအဲ့ဒီကြီးမှလားဒါလေးကိုခုတိတော့မထွက်ရသေးဘူးသူခံလို့လည်းမတည်ဘူးလို့အောင်းမိတယ်ပါသူမခံလို့ရှိရင်တော့ဒီတည်းဖောက်မှာပေါ့ကွာအဲ့လားတဲ့လောက်ရှည်တယ်ကွဟိုဟာမိုင်းစားမဟုတ်ဘူးသူဒီဟွာကကားထားတဲ့တန်စကားကပြတ်ထွက်လာပြီးတော့လာမှန်တဲ့သဘောပေါ့ဒီမှာတစ်ချက်ဝင်ဆိုင်တယ်ဒီမှာတစ်ချက်ဝင်ဆိုင်အဖုံးကြောင်းနဲ့ရောက်မှနှုတ်ပြီးတော့နှုတ်ပြခဲ့တယ်အဲ့အဲ့ဒါလေဒါလောက်တော့တစ်ချက်လောက်တော့ရှည်တယ်တစ်လောက်ရှည်တယ်ပြီးတော့ဟိုလိုပြောမယ်ဆိုဦးလေးထွက်လာတဲ့အချိန်တုန်းကလည်းအော်မဲမှောင်းနေဆိုတော့လေတောင်းတောင်းလည်းမမြင်ရဘူးဟိုကိုကိုကိုတောင်မှကိုဖက်တဲ့ဘေကိုဝင်းမိတာတောင်မှဖက်တောင်မစည်းခဲ့နိုင်ဘူးဟိုကဟိုကျောခွားဒီကျောခွားနဲ့အစာဦးလေးကျင်းရတဲ့ခါကျလဲမိဂိုဒီကမှောင်းမဲတာဆိုတော့တက်တက်ကိုကွဲတော့မြင်အောင်ပေါ့ကွယ်ခုလေးတို့ line မော်ကြည့်တဲ့ခါကျရင်တော့သူတို့ရိုက်ပြထားပြီးတော့ကြီးမိတယ်အဲ့ဒါကြီးကိုမြင်ခဲ့တာကအဲ့လောက်မတဲခွဲတာသူတို့ရိုက်ပြထားကမတဲခွဲခဲ့တာကိုမျက်စိနဲ့တအားမြင်ခဲ့တာကအဲ့လိုလေအာလာဦးလေးကလည်းအဲ့လိုပဲစေကန်းလေးသွားပြီးစေးထည့်မယ်ပေါ့ဆရာမလည်းမရှိပါဘူးစေကန်းရောက်လေသူလည်းထွက်ပြေးချတာပါအဲကိုလည်းဖုန်းကြောင်းရောက်တာမျက်စိနဲ့ပြီးတော့ဦးလေးကလက်ပြတာကြုံခဲ့တာဘာမှတက်တက်ကိုကဲမသိခဲ့အောင်မြင်ခဲ့အောင်အုံးဆိုပြီးတော့သူကဟိုပေါ့လက်နာရောအစိုးရင်ညုံသွားတာရောပေါ့အဲ့လိုပေါ့ကိုကလည်းမကြုံဘူးနေတာမျိုးပြင်လည်းမဖြစ်ဘူးအဝေးရတာကြားဘူးတာကိုစားကိုနဲ့အဲ့လိုပြတ်ကြတာဆိုတော့အော်ရာဒီယိုဟိုလိုပြောမှဆိုရင်ဒီနေ့အကြောင်းလေးလုံတော့ပေါ့ကွလူမျိုးကကြောက်တတ်တယ်ပြင်မယ်နော်ကြောက်တာပေါ့